မီးဘုံလေးတွေနဲ့အလှဆင်တာဟာသတင်းချုပ်ကာလာရဲ့ချစ်စရာပြယုတ်တစ်ခုပါပဲ။အိမ်တွေမှာချိတ်ဆွဲအလှဆင်ထားတဲ့မီးဘုံလေးတွေရှိသလိုအယုတ်ပုံစံအမျိုးမျိုးနဲ့ကလေးတွေစိတ်ဝင်စားအောင်လုပ်ထားတဲ့လက်တွန်းမီးဘုံလှဲလေးတွေလည်းရှိပါတယ်။ရန်ကုန်တိုင်းချင်းမြနိုင်မြို့နယ်တဲကဘားကရာ6ရိုးရာမီးဘုံလုပ်ငန်းဟာမီးရိုးဖလားမီးဘုံလုပ်ငန်းလို့လူသိများတဲ့လုပ်ငန်းတစ်ခုပါ။အဲ့ဒီနေရာမှာဝါနဲ့လှုပ်တဲ့အလှဆင်မီးဘုံလေးတွေနဲ့အယုတ်ဆောင်လက်တွန်းလဲမီးဘုံလုပ်ငန်းဟာအခုဆိုရင်နှစ်ပေါင်း60ကျော်ရှိပါပြီ။ဘုံတော့ဆိုတော့နယ်တွေပို့ရတယ်ပေါ့နော်။ဒီနှစ်ကလည်းကိုကတိတ်ပြီးတော့မလုပ်ဘူးလေ။ဟိုရှင်နေတိတ်မကောင်းဘူးဆိုတော့အဲဒါပါပဲဖြစ်ဖြစ်ကိုပြစ်တွေပါနေရတယ်ရှိတော့ဆိုတော့ဝယ်ဝယ်မှာမဟုတ်ဘူးဆိုပြီးတော့တိတ်လည်းမလုပ်ဘူး။မလုပ်ဘင်းနဲ့သူ့ကသူရောင်းရပါလဲတင်းတင်းတော့ကလေးတော့ဟုတ်ကဲ့။အခုမိသားစုပဲကိုလုပ်တယ်။လူရမငှားတော့ဘူးပေါ့နော်။အဲဒါကျွန်မတို့ကတော့နှစ်တိုင်းလုပ်နေကြမလုပ်ရရင်မနေနိုင်ဘူး။ပျော်နေတာ။အဲဒီအောင်တစ်နှစ်တစ်ခါတော့မလုပ်လို့မရဘူး။လုတ်တယ်အကုန်လုံးပျော်နေတာပေါ့ဟာအယောင်ဝမ်းသာတယ်ဦးကနေနေဒီအချိန်မှာကုသိုလ်ရနေတာဦးလည်းဝမ်းသာတယ်နောက်ကိုလှုပ်လိုက်ရတာဦးလည်းဝမ်းသာတယ်နောက်အလှူဒါနတွေကလည်းသူတို့ကလေဟိုဖျားမိထွန်းနဲ့ဒီမှာလေခေါ်တဲ့ဈေးတောင်းသူတို့မငင်းချဘူးတဲ့လားဝယ်တဲ့လူတွေကလေအဲ့အဲ့ဒါမျိုးတွေဒါပြမရရဲ့စိတ်ရင်းစိတ်ဓာတ်တော်တော်သာနာအလှူဒါနပါကျွန်တော်တို့လည်းကုသိုလ်ရတယ်သူတို့လည်းဟိုနေဖြစ်တယ်အဲ့အဲ့လူစိတ်မျိုးလေးနဲ့ပဲနှစ်တိုင်းလှုပ်တယ်မလှုပ်မဖြစ်ဘူးဆိုတော့မရှိဘူးလှုပ်လဲလှုပ်ခြင်းတည်းဒီဥစ္စာကိုကိုကုသိုလ်ရတယ်သူကုသိုလ်ရတယ်ဆိုတဲ့အလုံးမျိုးပေါ်သမီးရဲ့အမှန်တန်ကောင်းတဲ့အလုပ်ပါဦးလေးကမာအာဇီဝကလည်းကြပါတယ်ဦးလေးဒီနေ့မှာတော့ကုန်ချမ်းစင်းလုံးနှစ်ဆလောက်မြင့်တက်ခဲ့တာကြောင့်မီးဘုံလေးတွေကိုအရေအတွက်ရှော့ချပြီးလုံရတဲ့အခြေအနေရှိခဲ့ပါတယ်။ဒါပေမဲ့လည်းဒီလိုဝါလာကင်းလို့သတင်းကြော်ရာသီမှာတော့အားပေးသူတွေကယူရမပြတ်ဝဲကြတာကြောင့်လှုပ်ထားတဲ့မီးဘုံတွေအကုန်လုံးရောင်းကုန်ကြပါတယ်။ရန်ကုန်ဈေးကွက်မှာတော့ခင်မီအလှဆင်မီးဘုံတွေကနေရာယူလာတာကြောင့်ယူရမီးဘုံလေးတွေရဲ့ယဉ်ကျေးမှုဟာစိန်ခေါ်မှုတွေနဲ့ကြုံတွေ့နေကြရတာကြားပါပြီ။ဒါပေမဲ့လည်းဘလို့စိန်ခေါ်မှုတွေနဲ့ပဲကြုံရကြုံရလက်လုံမီးဘုံလေးတွေရဲ့ဖန်တီးသူတွေကတော့နောင်သတင်းကြုတ်ကာလရာသီအတိုင်းအတွက်ရိုးရာတွေကိုပုံဖော်ဖို့အင်အားတွေရှိနေကြစေဖြစ်ပါရဲ့ရှင်။